င်္ဂလာပါမင်္ဂလာပါဘုရားမြေကြီးဘောကြီးငွေပြောခမ်းချမ်းမှုကဘမ်ရာရဲ့ဘမ်ရာဆိုင်စောပဝန်စန်ညခွေနမစတေဂျမ်စီဆလာမ်အလိကုမ်နဒမောနဒမောရူစီအောမငေရာအောင်အဆူလာဆိုင်အဆူကလေဒါကြာညီဟောင်းဒါကြာမဆုခကုမုန်တန်းယူနေကြပါခမဆုခမဆုခတာလီဆာတာလီဆာရှလ ோம் ရှလ ோம் ဝတ်ဆပ်ဝတ်ဆပ်အညရှိုခွန်ဘန်ဝါနေကောင်းချလာဝေအဲတခါတလေစီရဲ့သဘောတရားကနည်းနည်းတော့စမ်းကြည့်တယ်အဲရှစ်ဘီနေရဲ့အဲလုံးပုံကြိုင်ပုံတွေလည်းကျွန်တော်တို့တာမန်လူတွေနားလေပူတော့ခက်ခဲတယ်ဆိုတော့သူတို့မထင်သူတို့လောက်တတ်တယ်ကျွန်တော်တို့ခမန်းထားတဲ့အတိုင်းတွားလေလာလည်းမရှိဘူးပြောလဲဆိုလည်းမရှိဘူးဒါမဲ့တခါတလေကျတော့မုံတိုင်းအရန်လေအရန်ငင်တဲ့အချိန်မှာမုံတဲလာတတ်လို့ပေါ့နော်အဲဆိုတော့ကျွန်တော်တောက်လျှောက်ကျွန်တော်တိုင်းနေပြည်နယ်တွေကြည့်တဲ့အချိန်မှာ AOD တိုင်းကအရင်ငြိမ်နေတယ်ဘာဖြစ်လို့ AOD တိုင်းကအဲဘာဖြစ်လို့ဒီလောက်ငြိမ်လာလဲကျွန်တော်စဉ်းစားတယ်ဘာမှစိတ်ကြီးစရာမရှိပါဘူးအဲဘာမှစိတ်ကြီးစရာမရှိပါဘူးနော်အဲ AOD တိုင်းကဘာဖြစ်လို့ဒီလောက်ငြိမ်လာလဲဆိုကျွန်တော် LD တိုင်းရဲ့တမိုင်းလေးလည်းပြန်လေ့လာတဲ့အချိန်မှာ LD တိုင်းကတမိုင်းမနေဘူးပဲပြမ LD တိုင်းဆိုတာတော်တော်လေးကိုအခရာကြတဲ့နေရာတစ်ခုပဲဆိုတော့ကျွန်တော်တို့ခဲညူတမိုင်းကမဆော့မဆော့ I forgot to say you hello I'm sorry what's up ကျွန်တော် LD တမိုင်းကခဲညူပုံပေါက်လာတဲ့တမိုင်းဒီမှာကျွန်တော်တို့ AOD တားတွေကတွေးကြောင်တဲ့လူတွေမဟုတ်ဘူး AOD တမိုင်းကမြန်မာတမိုင်းမှာတော်တော်ကြီးကျယ်ခမ်းနားတဲ့အထူးရင်ကျွန်တော်တို့ KNU ပေါ့နော်ကျွန်တော်ဂရင်ဒေါ်လာရဲကအစပြုခဲ့တဲ့နေရာဖြစ်တယ်အင်မတန်ကြီးကျယ်ခမ်းနားခဲ့တဲ့ AOD တိုင်းတစ်ခုဖြစ်တယ်ပြမ AOD တိုင်းက majority လို့ခေါ်မလားနေမေအများဆုံးကိုစုမိုးထားတာကျွန်တော်တို့ဂရင်လူမျိုးတွေဖြစ်တယ်ဒီမှာ AOD တိုင်းကမကွေးတိုင်းနဲ့လည်းဆက်ထားတယ်အနီးတယ်ရခိုင်နဲ့လည်းနီးတယ်ဆိုတော့ AOD တိုင်းကတော်တော်လေးကိုအခရာကျတဲ့နေရာတကောဘာဖြစ်လို့ဒီလောက်ငြိမ်နေတာလဲဆိုတဲ့ဟာကိုကျွန်တော်ပြန်လိုက်ရင်းနဲ့ဒီရက်ပိုင်းကျွန်တော်ခမန်းမိတယ်လို့ပေါ့နော်အရင်ပြောလည်းမကောင်းဘူးထင်တယ်နော်ပြောခမန်းကျွန်တော်ခမန်းကြည့်တာပေါ့ဒါဟိုကျွန်တော်ဘယ်သူမှပြောခိုင်းတာတော့မဟုတ်ဘူးso come on ji de law so ayaw di dai ga tik ma ja khin ma sit mi a ji ji taw taw na de ayaw di dai ga chao sia kaung law ta ke ko tai bwe pho song le niya de khu phit la nai de lu chino ho ba bi tu ba bi ma lwe bu di fa de ma lwe bu ho bi ho ba bi ဆိုတော့ LD တိုင်းကတော်တော်လေးကိုရှင်းမိတော့လာလာနိုင်တယ်လို့ကျွန်တော်အဲ့လိုမြင်တယ်။ဒါကျွန်တော်အဲ့လိုမြင်တော့ဘာမှတော့မထင်ဘူး။ AI ဒီလည်းအိပ်ပျော်နေလို့ပဲထင်ကြတယ်။ LD တိုင်းတစ်ခုရဲ့ပြီးနောက်တစ်ခုကမွန်ပြီနေရဲ့။ဒီ AOD တိုင်းနဲ့မွန်ပြီနေကရှင်းမိမတော့လို့မဖြစ်ဘူး။ဟိုကျွန်တော်တို့ကမွန်ပြီဒီပါတီပဲကြည့်လို့မရဘူး။သူ့ရဲ့မြေပုံအခြေအနေအရာရောပေါ့နော်ကျွန်တော်ဒါစစ်ဘီရင်ဆိုရင်ဥပမာကျွန်တော်ဒါစစ်ပီးရင်ဆိုရင်မွန်ပြည်နယ်နဲ့အယဝတီတိုင်းကကျွန်တော်လွတ်မထားပေးဘူးအလွတ်မပေးဘူးဆိုတော့
เอวดีได้เนี่ยมุนปีเนี่ยกับเนเนบ่าวดีได้ยันต์ต่อเปียวไปรู้ไม่อยากจริงๆอาเยจีเนี่ยขี้ตะคู่ตั๋วเนี่ยเนาะอะแต่เปียงเลยดูไปเปียวเนาะเอวดีได้เนี่ยมุนปีเนี่ยกับကျွန်တော်ဒါစစ်ပင်ဆိုလဲကျွန်တော်ကိုင်ကိုကိုင်မှာအဲ့ဒီနေရာနှခုပါတကယ်ကိုကိုင်မဲ့နေရာအောင်ကြတော့ဟိုပေါ့ပြဿနာတိတ်မဖြစ်အောင်တော့နည်းနည်းရှူထားရတဲ့အပိုင်းလေးတွေရှိတယ်ဗောနော်ဆိုတော့အဲကြောင့်ကျွန်တော် LD ဒိုင်းနဲ့ moon ပြနေမှာရှိတယ်ကျွန်တော်တို့ရဲ့မောင်နှမတွေအဲကျွန်တော်တို့ရဲ့ညီကူတွေကိုတတိဝရိယတော့ကျွန်တော်တော့ရှိစေချင်တယ်ဒါကျွန်တော်ဗောနော်အဲကျွန်တော်ရဲ့အမြင်ပေါ့နော်မားမယ်လို့တော့ကျွန်တော်တိတ်မထင်ဘူးဒါမဲ့လည်းတရားရဲ့ခံတော့မားမယ်လို့လည်းကျွန်တော်အမှမခံဘူးဒါမဲ့ကျွန်တော်ခမနာတိတ်မားမယ်လို့တော့ကျွန်တော်မထင်ဘူးအေယဝဒီတိုင်းကစစ်မီအကြီးကြီးတောက်လောင်နေတယ်မွန်ပြည်နယ်ကတော့ထင်တာမင်တာရှိတယ်အမွန်ပြည်နယ်ကတော့လုံးဝထင်တာမင်တာရှိနေတယ်မွန်ပြည်နယ်ကတော့လုံးဝမလုပ်ဘူးရဲလေပြင်းနေမယ်မွန်ပြည်နယ်ကမွန်ပြည်နယ်ကိုမပြင်းလို့မရဘူးပြင်းလို့ပြင်းပါသူကသူမွန်ပြည်တိပဲပါပါမပါပါဘာပဲဘာပါအဲမွန်ပီနေရောဘင်းကိုဘင်းလင်းမယ်ဘင်းလင်းဘင်းနေတယ်ဒါမွန်ပီနေကတိုက်သူပြည်သားတွေကဒါကိုတတိတော့ထားမယ်နော်ဆိုတော့ဒါမဲ့ LD တိုင်းကလူတွေတိတ်မထင်တဲ့နေရာပေါ့သူကဂျောင်းထဲမှာလို့ထင်တယ်ဒါမဲ့ LD တိုင်းကတော်တော်လေးကိုစစ်ပြင်ဆင်ဖို့ကောင်းတဲ့နေရာတစ်ခုဖြစ်တယ်တော်တော်လေးကိုစစ်ပြင်ဆင်ဖို့ကောင်းတဲ့နေရာတစ်ခုဖြစ်တယ်တကယ်လို့မကွေးတိုင်းအောက်ပိုင်းလောက်ကိုသူကရောက်လာပြီအဲမကွေးတိုင်းမှာအရေးအယုံတွေ့ရပြီအဲဥမာကျွန်တော်ခေန်ယူတမဟာတုံးလို့ခေါ်တာပေါ့နော်အဲခေန်ယူတမဟာတုံးလို့ခေါ်တဲ့ဒီကျွန်တော်တို့အာတန်တောင်တောင်ငုံတို့ကဒီဖက်ကအဲလောလောဆယ်ဆယ်ဖြစ်လာပြီဆိုရင်အဲမကွေးတိုင်းလည်းလှုပ်ရှားလာပြီဆိုအေအူဒီတိုင်းကတိတ်ချတယ်အေအူဒီတိုင်းကင်ကိုကင်မရမယ်အေအူဒီတိုင်းမကင်လို့မရဒါကိုခမန်းကြည့်တာပေါ့နော်ဆိုတော့အေယဝတီတိုင်းမှာရှိတဲ့မိဘပြည်သူတွေလည်းပြင်းပြင်းဆင်ဆင်နဲ့တော့နေတည်လို့ကျွန်တော်နားလည်တယ်တကယ်ပွဲကြီးကြီးလာနေတယ်လို့ကျွန်တော်အဲ့လိုပဲခမန်းမိတယ်ပေါ့နော်ဆိုတော့အခုဒီချက်တော့ရှေးကြောင်နော်အခုလူ2000လူ2000ကျော်ရှိတဲ့အချိန်မှာဘယ်လိုပဲဖြစ်ထူးခေလာတော့ရှေးတည်နေလို့နားလည်ထားတယ်နော်အပြင်မှာတော့တခုတော့ကျွန်တော်တို့စိတ်သက်ကြောက်ဖို့မလို့ဘာဖြစ်လို့စိတ်သက်ကြောက်ဖို့မလို့တာလဲဆိုတော့ဒီနူတော်လိုင်းရေကချန်ခိုင်ရဲမှလည်းချန်ခိုင်နဲ့လည်းမဆိုင်ဘူးစစ်တပ်နဲ့လည်းမဆိုင်ဘူး NLD နဲ့လည်းမဆိုင်ဘူးနာမည်ကြီးတဲ့မိတိမိမိသားစီလီနဲ့လည်းမဆိုင်ဘူးထောက်ပုတွေနဲ့လည်းမဆိုင်ဘူးဘယ်သူနဲ့မှမဆိုင်ဘူးတိုက်သူပြည်သားတွေရဲ့လက်မခံတဲ့အပေါ်မှာပဲတက်ဆိုင်တာဖြစ်တယ်အဲ့လိုပဲ LD ကတော့ဝန်ထွက်ချင်းကြိုးစားတယ်တော့အကာအကွယ်တော့မရှိဘူးလို့ထင်ရမှာရခိုင်နဲ့မကွေးကတကယ်လုပ်ပြီဆိုတော့ LD တိုင်းကကိုင်ကံမရဘူးဆိုတော့ဘကူဟိုဘက်ကနေလာလိမ့်မယ်ကျွန်တော်တော့အဲ့လိုပဲထင်တယ်အဲကျွန်တော်ဒါစစ်ပြင်းဆိုတော့ LD တိုင်းတော့ကျွန်တော်လွတ်မထားဘူး LD တိုင်းကံရမယ်အမွန်ပြနေကြ යි ကံမှာကျွန်တော်ဒါဆိုရင်ကြိုးစားပြီးကြိုင်မှာဘလို့ပဲဖြစ်ဖြစ်ထွက်ပေါက်မရှိဘူးရှောင်လို့မရအောင်ဆိုမြဲကြိုင်ကိုကြိုင်မရမှာကျွန်တော်တော့ကြိုင်မှာပဲကျွန်တော်ဒါဆိုရင်ယာဟူဒီတိုင်းကြိုင်ကိုကြိုင်ရအောင်ဥမာသူကပြလေထွက်ပေါက်ရှိတယ်ဥမာတခြားနေရာတွေကိုကြိုင်မဲ့အစားယာဟူဒီတိုင်းတော့ကြိုင်တည်နေလို့ကျွန်တော်တော့အဲ့လိုပဲနားလေရအောင်ဒီမှာရေခမင်းခံလဲကောင်းတယ်ဥမာအညာကိုကြိုက်တာတဲ့ဆံပေါ့နော်အညာတော့စိတ်ကြီးရကြိုက်တာပဲရှိတယ်ဘာမှတော့လွမ်းစရာတော့မရှိပါဘူးဆိုတော့အယောင်ဒီတိုင်းတော့ကြိုက်ရမှာပဲကြိုက်ကူကြိုက်ဘူးသူကြိုက်ပြီဆိုတော့ကူတော့ပြောပေးလို့မရသေးဘူးလေနော်ဒါပေမဲ့တေချာပေါ့တော့ကြိုက်ကြလိမ့်မယ်ကြိုက်ကြလိမ့်မယ်ကြိုက်ကြလိမ့်မယ်ဆိုတော့ကျွန်တော်တို့တိုက်သူပြည်သားတွေတခုကြည့်ရမှာကလူလူဥုံးမှာရန်ဖြစ်နေကြတယ်နော်ရန်နေဖြစ်နေကြတယ်မဖြစ်စေချင်ဘူးကျွန်တော်တော့မဖြစ်စေချင်ဘူးဘာဖြစ်လို့လူတွေရန်ဖြစ်တာလဲဆိုရင်ဘာဖြစ်လို့လူတွေရန်ဖြစ်တာလဲဆိုရင်သူတို့ကအဓိကသူတို့ရဲ့ပန်းတိုင်ကိုသူတို့မတည်လို့ဖြစ်တယ်ဆိုတော့သ
တို့ရဲ့ဘန်တိုင်တယောက်နဲ့တယောက်ဘန်တိုင်မတူဘူးလေဖြစ်တယ်ဥမာအာ NLD ထောက်ခံတဲ့လူတွေကဘန်တိုင်ကတို့အနာတင်းခံလိုက်ရတယ်တို့ရဲ့အနာတို့ပြန်ရဖို့ဖြစ်နေတယ်ဒါတော့ယူလေတို့လည်းတို့အမားတော့မဟုတ်ပါဘူးတို့လည်းအနာပြန်လူချင်တာပေါ့နော်ဒါ NLD ရဲ့ဘန်တိုင်ဖြစ်တယ်ကျွန်တော်အဲ့ဒါကိုတီးဖို့လူတယ်ပြီးမှကျောင်းရခိုင်လူရဲ့ပန်းတယ်ကတော့ရခိတာဖြစ်တယ်တို့ခေါ်မယ်ဆိုကွန်ဖက်ဒရက်လို့ခေါ်တော့ဘောနော်ဆက်ဒီတာမနေရှင်းဆိုတော့တိုင်းဒါတွေရဲ့ပန်းတယ်လဲလို့ပဲကျွန်တော်ကချင်တွေကဖက်ဒရယ်ဖြစ်တယ်ဖက်ဒရယ်ပြည်ထောင်စုကိုတွားမယ်ဒါပေမဲ့ဖက်ဒရယ်ကိုကျွန်တော်တို့ကတရည်တည်ဆုတ်ကဲထားတာမဟုတ်ဘူးတကယ်လို့ကျွန်တော်တို့ဖက်ဒရယ်မှာအတူနေလို့ရနေမယ်အဲ့လိုမဟုတ်ဘဲနဲ့ဘူချုတ်ကဲမှုနဲ့ NLD အာဏာပြန်ရရင်NLD အောက်မှာပဲနေမယ်ဆိုတော့မနေဘူးဒါကချင်တွေကကချင်တွေကနေမှာမဟုတ်ဘူးအသေးချာတခုတော့တကယ်လို့ NLD တွေကပဲကြီးစိုးလာမယ်ဆိုရင်ကျွန်တော်တို့ကချင်လည်းဖက်ဒရယ်ကွန်ဖက်ဒရိတ်ကိုတွားလိမ့်မယ်အဲသူနည်းနှကောင်းပဲကရင်တွေလည်းတွားလိမ့်မယ်အဲကျွန်တော်ခမမိတော့ပေါ့စကိုင်းတိုင်းတို့မကွေးတိုင်းတို့လည်းအဲတို့လည်းဘယ်သူနဲ့ပေါင်းသွားမလားတော့မသိဘူးကွန်ဖက်ဒရိတ်အောက်ဝင်သွားမှာထင်တယ်ဆိုတော့တို့စကိုင်းတိုင်းအထက်ပိုင်းတို့မကွေးတိုင်းအထက်ပိုင်းတို့ရခိုင်တို့ချင်းတို့ကချင်တို့ရှမ်းမြောက်တို့တို့ပေါင်းပြီးမှတို့ဖက်ဒရေးရှင်းတစ်ခုတည်ထောင်ရမလားဒါကျွန်တော်ခမမိတာပါဆိုတော့ကျွန်တော် NLD ကလူတွေလည်းကျွန်တော် NUG ကလူတွေလည်းအဲ့ဒါကိုအကင်းပါဖို့လိုတယ်အောက်ပိုင်းမှာတော့ကျွန်တော်တိတ်တော့မတည်ချအောင်တောက်တောင်ပိုင်းအဖွဲ့တော့ကျွန်တော်တိတ်မတည်ချအောင်တို့ဘယ်ပူဇံသွားချင်လဲဆိုတော့မတည်ချဘူးဒါပေမဲ့မြောက်ပိုင်းအဖွဲ့ကတော့ဖက်ဒရယ်စီမံရေးဖက်ဒရယ်ပြည်ထောင်စုလို့ခေါ်တော့1940ခုပြည်လုံးကတိကူဘူချိုအောင်ဆန်းတဲ့တောင်တန်းသားတွေနဲ့အဲတဘောတူထားတဲ့1940ခုပြည်လုံးကတိကူအရာတီထောင်တဲ့အဲကျွန်တော်တို့ဗမာတကြကချင်တကြရှမ်းတကြဟိုရခိုင်တကြအဲ့လိုမျိုးတွားတယ်ဆိုရင်တော့KIA policy အရောကျွန်တော်တို့ကချင်ရဲ့ policy အရောဖက်ဒရယ်ပြည်ထောင်စုပါပဲဖက်ဒရယ်ပြည်ထောင်စုသွားမယ်တူတော်လည်းပဲအဲ့ဒါကဘာလဲဆိုတော့ဖက်ဒရယ်ပြည်ထောင်စုကိုသွားမယ်ဆိုပေမဲ့လည်းကျွန်တော်အဲ့ကွာအဒီမီတခုတော့နော်ဟုတ်ပြီဟိုလိုက်လိုက်နေနေရှင်းကြအောင်ဟလူ2800နေနေရှင်းကြအောင်လိုက်ကတည်ရမလားမြည်ရလည်းမကောင်းလည်းလည်းမကောင်းတော့ရှင်းမနေဖြစ်တဲ့ပြည်ထောင်စုပေါ်ပေါ်လာဖို့အတွက်ကျွန်တော်တို့နိုင်ငံကိုအဓိက majority ဖြစ်တဲ့ကျွန်တော်တို့ NLD နဲ့ NUG အပေါ်မှာအများကြီးမိကြည့်တယ် NUG နဲ့ NLD ကဘို့ချုပ်ကင်မှုပုံစံနဲ့ဆက်သွားမယ်ဆိုရင်တော့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါ်လာဖို့တိမတိချအောင်သူကနိုင်ငံညီလေးတွေပေါ်လာတယ်ဥပမာမြောက်ပိုင်းဖက်ဒရယ်ရှင်းပေါ်မှာရှားနွေနဲ့ကချင်နွေနဲ့ဝါတွေနဲ့ပလောင်တွေနဲ့ရခိုင်တွေနဲ့ရခိုင်တွေနဲ့ချင်းတွေနဲ့ပေါင်းပြီးဘယ်လိုသွားမလဲပေါ့မတည်ဘူးဒါပေမဲ့ကျွန်တော်တို့မြင်ချင်တာ plan B လို့ခေါ်ရဲစစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ့စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုပေါ်ပေါ်ဟုကြတော့1940ခုပြည်လုံးကတိကူကိုအာမခံပေးတဲ့ဂျာကာလာဖွဲ့စည်းပုံပေါ်လာဖို့လည်းအင်မတန်ရေးကြီးတယ်အဲ့ဒါမပေါ်ဘဲနဲ့ကျွန်တော်တို့ကိုကြားကိုအနိုင်အရင်တိုက်ပြီးမှအကျွန်တော်တို့နောက်မှလွတ်တော်လမ်းကြောင်းကနေလူထုဆန္ဒခံယူပွဲနဲ့ကျွန်တော်တို့ဖက်ဒရယ်ကိုတွားမယ်ဆိုရင်တော့ကျွန်တော်ထင်တယ်မဖြစ်နိုင်ဘူး။ဟောသဘောတူမှာမဟုတ်ဘူး။သဘောတူမှာမဟုတ်ဘူးဆိုတော့အခုကမမီတလောက်ပေါ့။အညူဂျီနဲ့ NLD ကိုကြည်နေတဲ့လူတွေလည်းများတယ်လို့ကျွန်တော်နားလည်ထားတယ်။အခုကျွန်တော်တို့ကချင်တို့ကရင်တို့ကီနီတို့မပြောနဲ့ပေါ့တခြားပါမလားတဲတဲ့အုပ်စုတွေကသူတို့ဖက်ဒရယ်ကိုဘယ်လိုပုံဖော်မလဲဆိုတဲ့အရာပေါ်မှာစောင့်ကြည့်နေတဲ့အုပ်စုတွေများတယ်လို့ကျွန်တော်နားဒါတော့ပါကဲရှိကြအောင်နော်ဒုက္ခရှိပြီပြုတ်ချလာတာပါဒီကချင်ဖူးကြီးကိုပါဘာလို့ကြောက်ရှာလို့လဲဘာမှမဟုတ်ပါဘူး
你牛风风火，不吐火啊？对，哎，这点面破他的了，我喏，是吧？嗯，是卡表上不要多了，没得了。 Sura, what's up, Marilyn, what's up? Sura, di, jina biao di lo, plan si lo ka de da ha, du miya ka. Ho, so yi gde ka, di ana ting bi gde ka. Ana ting bi gde ya, du miya bi si ta bi da, era du ma mu di le. Ku ti, nyu ji ga di chu lu lo, yi gmi le, Nama energia luar mesti juga. Terus plan C, bukan? Plan C itu, tu mian tu bintah bi. Sisi biar yang mian bayar apa itu, agung bintah le. Cina di lah, lo sila, tenil lo si bi, tenil lo si bi. Nama le bahaya pi, cina lo federal gua, di kat dua cina, bucu tu mian ni biar dulu bu. Ni kuli ni, ia tu bu mian, atau tu ka, ah, aku tinggal. Tinya alam semula. Kau tinggal ye, betul dah cawe no. Tinya alam semula, we. So di jono lo, bucu tomnya ni biar dulu ba. Jono lo, ni guru ni ye tu bu mian tu tu ni cina. Jono lo ye tangku ye lese kon bilong kedi guru guru, tau siap biar ni jale. Tang Guya Lise Kun Bin Long Gdi Gwu Gu Ama Khan Bina Le Fedele Bitong Su Gu Dwa Chine Da Miao Baya Pua Liu Le Dao Xiao Biu Ra Le No Sura Dage Lu Mia Tang Guya Lise Kun Bin Long Gdi Gwu Gu Ama Khan Bina Le Fedele Bitong Su Gu Bo Bo Lai Plan Si Ga Odo Mide Agong Te Ta Po Lu Ya Le Sita le lupu mula. Di plan si lu kore, mema bi me bongu tongdi piapu suye akulung pala lima. Akumu pala le lupa, pala lima. Era imadan jang siya gong la di kupi le. Jangaru damai di xiao ma si ne le, mema bi me bongu no me bia si se chen na amman me. Amman me. Tongdi iwa ma dao mema ne, miao mema pietwa la ro me pia se chen bu. Ma jangaru yandu di ta ma di ku ka, jangaru ga aku Asyik na, yang bima adan jelah le, bima Amerika ngah bapio le, ngah bapio le sura. Kuding so si le, yau ni bi, cina kemal le yau bi, cina yau pan le yau bi. Kuding so le dia lom dah le, si le si le, aku si bi, no, sura. Bapio yau dah bi le, mana bapio? Sura di jina ru ye Thong gu ya lese kun bin lung gdi gu gu Amma khanbe le jya ka la pwe si bong Jina ru ru amyan yi sui se chine Na jina bu no jina ne ne So jina ru asya no amerika no ekana biyo ne ne Asya no amerika no bong Jina ru ye hu gu ayan toa di le le chima Era ba pi la le sun first hu pi la le So jina ru ga asya no amerika no gu yi na mo gong mu la so Gong ma le gong ma le Kule kuni mama, tu orang ngan ye ya kuni ni deh. Tu kuku buat zoom tu kuku something ye yumu ane ne kuni ni deh. Kuni ni deh, tu doh ni ale. Cina ro memang ni ngan mah di kucia gu, wanda gu macam hobi. Cina ro ni sah sung Ukraine gu beji ba, no. Wah American gua cina ro gu, le ne kuni me suri. Kunyi ni subaru. Amerika kunyi ni so, ini tiup kat di dalam mana. Cina luar ada kuroji ane, no. Sebab Amerika tamadane, tiup tamadale, tu itu habis. Sebab Amerika kunyi so, tiup kalle, kucing aku mukubul budu makan gua ane. Sebab tiup lenega Amerika lau makan busu me. Amerika lenega cina luar sih gua pun taikan ni dese, piaya me. Tiup lenega le, tuah nisa aje.
单比单比公家收都要呢，是吧？第二类都要就是话了，都提开看嘛，好不？提开看嘛，好不？是吧 ？American 噶的，今朝人有计划，起码比两万对，差别来不算。第二类的差别，公家户差别嘛。是啦，今朝哪里的了？今朝肉也面板那个，还有没有皮拉比算 proxy 哇皮皮的结果？今朝肉啊，那个一千没皮断来了，是啦，没皮来了。是啦，哎啦，然后今朝肉，这边嘛都不么多股，都不么多股，湖北系列没得刚刚呢，嘛台内什么系列，今朝来那的股，没怕么西边的，没地方上边路边的路了，皮来了，俺老辈今朝哪里的？是吧？阿美人讲，乌克兰我过年都路，苗族都路来来到，过年路也没路，就那龙娃没听无，龙娃没听无。第二个，他也阿美人连那么要钱嘛？第二个，他也过年来的，过家哦。是吧？就那两个看到看的，看到看的，是吧？就那两个路苗钱，在那边写的，哎呀，就那个钱，个银泥，个银钱，忙不忙？一开始。那阿强咯，今朝路也忙得嘛的，今朝路没有人收的，忙得嘛的，都是光来这边嘛，国家个票用嘛的吧，那钱你来没收，那盖个阿古路面，阿县来把嘛路北路面，那盖路呢，今朝路阿县我刚进来的时候，阿县也发 PC 路口了，发 PC 个阿德文那边说，什么来发的来个？我那父亲那让得了没有？你阿些也发脾气，我那边说的，判他的路的路北面，缅甸那个嘛，缅甸那个嘛，人民币是变破上哪里面，变包包哪里面，多少那边，就让路起来了。通过了六十公里，龙格的哥哥阿妈看白了，发的了笔通书，实际咱们那线路口了。个钱干什么？个钱盘地铺，个钱欧洲业务，个钱个欧洲铺，个钱比那地下室业务，个钱的地下室铺数量还弱，皮拉白路没钱不？所以，这个路，阿些也发脾气不？来看病嘛，国家个是当然，当然变了，也有些些嘞，那那不把右边病嘛，慢慢那个嘛，你莫给是变包包来的，所以。哎，哪一哪里啊？来看嘛，好不？哎，老娘见那嘛咯，就那么听到不？说个亲嘞，见那嘛么好不？啊，这吃嘞那个嘞，见那里面路就那老么么听不？这个路俺们有，就那绕口比都么叫的，就那不嘛都土噶啊 ？NFD 啊，那的阿些也发 PC 路口嘞，都包住你钱，阿钱那边比不帮多比输赢，而且嘛，棉麻比啊，比对些啊，积极。皮烂嘞！哎，你比对些个，把比对些来说，南安路快退的比对些，比对些，南安色色啊摸摸，比如拐卖比对些个，哎，你一千嘛，波兰来的路，去哪了？哎，路啊酷啊酷了，哎，路被别人标了没了喏？哎，路面嘞，哎，那 plan 西乌的给多没喊喏？是吧？啊，把九三两个路嘛，现在西两个路啊，江开业呢要 NLD 呢要西里面路那边包没有比没说没来着，不嘛，你现在那不都被包没嘛？答应哪里发发，龙王没骗来哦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 ，就那卡的订票嘛，龙王没骗来哦，哎你现在那包比答应哪里变比没说的 idea， 龙王没骗来。把皮路没骗来嘞，说，去那地摊嘞，表表路没样的，但是呢，人家个庙牌也破旧也，都有也人家不识木嘞，都有也识带来的酸叶乌去那哪里摊嘞地摊嘞，是吧？第识得个龙王，龙王变么干嘞？当白的窟窿以前有比庙牌个会变大了，没来了，然后去那卡的顶阿妈看见嘞。给路庙牌个阿路带来的是庙牌对，几三对人呢？对，这条路阿的阿坤你都表来的，新加拉 F and C 啦，把路数都不想路过，哎呀，这个龙娃哦，得吃饱呀呢，是吧？今朝今朝路个咯，你今朝路也比常熟，还没有不呢？
tu tu lu ngat mino me phise chin bu ti tan nai ngan ni le lo ma paw se chin bu ma paw se chin bu da ba mae akhu a che a ne ga a lo myo ti tan nai ngan paw ti tan nai ngan ni paw paw la phu a twet tun a pe de lu phit ni le ba chaw soin chaw ro a chin ngaw comment go me me ma ti saung nai bu a ye a ji song a ba le soin ja kala phwe si bung lu kho le 1940年古古阿馬坎貝的加卡拉佩西布莫波拉的阿特長啊,ကျွန်တော်တို့တော်တော်လေးခက်အဲ့ဒါဒီလေမလားကိုလေးတော့ဆွဲပြီးလို့လေမရဘူးတာဝန်ရှိတဲ့လူတွေမလုပ်ဘူးဆိုရင်ကျွန်တော်တို့ကဒီလိုမျိုးပြောရုံပဲရှိတယ်ခက်တော့ခက်တယ် Facebook live stream NUG.NOG.NLD.NOG.AYOSHIDAMA.SHIGUSHIARE.ADY.NANGAYE.AMIN.KUSHIARE.MASHIBUSUIN. di chingo comment lu kho le chuan lu si lu ni yu mu be ro ma ya nai lo ma ya nai a yan te cha le a da ro lo ma ya nai so a khu nai ngan ye a mi mu shi de chi ma nai ngan du ye chuan lu a like comment chi ya ye kai lu ya ba phi chin de le be gu twa chin de le chin lu a ba phi chin de le be gu twa chin de le ge chin lu a ba phi chin de le be gu twa chin de le ge yin lu a ba phi chin de le be gu twa chin de le no mo ye ကရင်နေရပါဖြစ်ချင်တယ်လေဘေကူသွားချင်တယ်လေဆိုတဲ့ဟာကိုကျွန်တော်တို့မကျော်ဒီဖြစ်တဲ့ကျွန်တော် ဒီဥကောင်းတယောက်ကောင်းတစ်ဖွဲ့ကောင်းနဲ့ဘယ်လိုမှသွားလို့မရဘူးလုံးဝသွားလို့မရဘူးကျွန်တော်တို့ကချင်တယောက်ထင်းနဲ့လည်းသွားလို့မရဘူးလုံးဝသွားလို့မရဘူးသူနည်းတကောင်းပဲကရင်တယောက်ထင်းနဲ့လည်းသွားလို့မရဘူးသူနည်းတကောင်းပဲကချင်တယောက်ထင်းနဲ့ကရင်တယောက်ထင်းအောင်သွားလို့မရဘူးဆိုတော့ ဒီချွေးမှာဆွေးနွေးဆရာမရှိကိုးကြားကိုဘင်းကိုဘင်းရမယ်ဆိုတော့လမ်းကြောင်းကိုတွားချင်တယ်ဆိုရင်NLD တယောက်ထဲလဲတွားလို့မရဘူးကချင်တယောက်ထဲလဲတွားလို့မရဘူးကရင်တယောက်ထဲလဲတွားလို့မရဘူးဆိုတော့ဒီကျွန်တော်တို့အကုန်လုံးကစုစုစီစီနဲ့လက်သွဲညီညီတွားမှရတယ်အဲ့လိုတွားမှရတယ်တယောက်နဲ့တယောက်ရင်ဖြစ်လို့မရဘူးဆိုတော့အခုဒီနေ့လိုင်းပေါ်မှာ
ကအကြောင်းကျွန်တော်တောင်းလျှောက်ပြောတယ်မင်းတို့ဗမာတွေနဲ့ကချင်နေနော်ဗမာတွေနဲ့ကချင်နေနော်ရံမဖြစ်နေနော်ဗမာနဲ့ကချင်ရံမဖြစ်နေနော်ဗမာအနေနဲ့ကချင်နေရံမဖြစ်နေနော်တောင်းလျှောက်ပြောတာတောင်းလျှောက်ပြောတယ်ဆိုတော့အကြောင်းရှိတယ်အကြောင်းရှိတယ်ဘာဆိုဒီဗမာနဲ့ကချင်ရံဖြစ်သွားပြီအကချင်ဗမာတွေနဲ့ရခိုင်ရံဖြစ်ပြီဗမာနဲ့ကရင်ရံဖြစ်ပြီကတ်ကြပြီဆိုရင်လည်းဒီဘွားရသွားတာပဲအမသွားတာပဲငါ့မိဆက်ဆက်တော့နာကနောင်းမူကြငိုင်းဖက်မိရှင်ရှာမနာဆောင်နာငါ့ဖုန်ကပြောင်းဘာရဲတင်ခူလန်ဘာရဲချင်နုံလခေါ့မိုင်လမ်းကြော်လေတမ်းကြမိဆက်ဆက်တဲ့ကားရငါရဘောရနေတဲ့ဘင်းကျင်းရရနာကဂျန်မတောက်စီမနော်ဆိုတော့ကျွန်တော်ကတော့ရှစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုလိုချင်တယ်အဲကျွန်တော်တို့ကတော့အေးအတူပူအမြမောင်နှမတွေအေးချင်းချမ်းအတူရှိတာကိုမြင်ချင်တယ်အဲကြောင့်ကျွန်တော်တို့ plan B လို့ခေါ်တယ်အကုန်လုံးလက်တွဲညီနေပြင်းဖို့အတွက်ကျော်ရတုနာပေးခဲ့တာတနည်းကြော်ပြီးနည်းနည်းလောက်ပြီးပြီဒီမှာဒီမှာတရားနာပိတ္တတချို့ကျွန်တော်တောင်းဆိုချင်တယ်ကျွန်တော် live ကကုံစင်းရောင်းတဲ့ live မဟုတ်ဘူးရန်ဖြစ်တဲ့ live လည်းမဟုတ်ဘူးအောက်တန်းစားလို့မျိုးဆေးစုမှရိုက်တဲ့ page လည်းမဟုတ်ဘူးဘာလို့အကြောင်းမှစိတ်ဝင်စားဘူးအဲ့လိုမျိုးအညီအဟောက်စိတ်ဝင်စားတဲ့တယောက်နဲ့တယောက်ရန်ဖြစ်တဲ့စိတ်ဝင်စားတဲ့ဆိုရင်အဲ့ဒီနေရာမျိုးမှာတွားကြည့်ပါGSAHP page ကအဲ့လိုမျိုးအညီအဟောက်တွေအဲ့လိုမျိုးစိတ်မွန်စားအောင်ဆိုတော့ခင်ဗျားနေရာမားနေတယ်လို့ပဲကျွန်တော်ပြောပြစေဒီလိုက်မှာကြည့်ရှာမလို့အညီအဟောက်ကြားချင်တယ်အဆဲအဆူဆေးတာကြားရမှာစိတ်အိပ်ပျော်မယ်ဆိုတော့တခြားလိုက်ကိုသွားလိုက်ပါလို့ကျွန်တော်ဒီလိုပဲခွန်အားပေးချင်ပါတယ်လို့နော်ဒီလိုပဲခွန်အားပေးချင်တယ်ကျွန်တော်တို့အဲကြောင့်ကျွန်တော်က NUG ကိုလည်းဒါပဲပြောချင်တယ်1940ခုပြင်းလုံးဂတိကိုအာမခံပေးတဲ့ဂျာကာလာဖွဲ့စည်းပုံကိုအမြင့်ဆုံးဆွဲပေးပါဂျာကာလာနော်ဒီဟိုအတူပြောင်းကာလာမဟုတ်ဘူးဂျာကာလာနော်ဂျာကာလာအမြင်ဆွဲပေးပါလို့ကျွန်တော် NUG အဲ့လိုပဲအားပေးချင်တယ်ကျွန်တော်တို့ plan B လို့ခေါ်တယ်စစ်မှန်တဲ့ federal ပြည်ထောင်စုကိုတကယ်တွားချင်တယ်ဆိုရင်1940ခုပြည်လုံးဂတိကဝုကိုအာမခံပေးတဲ့ဂျာကာလာဖွဲ့စည်းပုံရှိကိုရှိမှရမှာအဲ့ဒါမရှိဘဲနဲ့ federal ပြည်ထောင်စုကိုတွားချင်ပါတယ်ဆိုတာစကားနဲ့ပဲပြောလို့မရဘူးအာမခံချက်ဆိုရှိကိုရှိရတယ်ကျွန်တော်ဘူချုအောင်ဆန်းကကျွန်တော်တောင်တန်းသားတွေညီကိုတွေကျွန်တော်ဗမာအောက်ပြောက်ရွာတွေနဲ့ကျွန်တော်အတူတူကပြည်ထောင်စုကိုတည်ဆောက်ရအောင်လို့ပြောတဲ့ချိန်မှာဘူချုံအောင်ဆန်းဒီသူ့ရဲ့ညီကိုတွေနဲ့ပန်းလုံအဂရီမန့်လို့ခေါ်တာပန်းလုံအဂရီမန့်လို့ခေါ်တာအဲဒီပြည်လုံစာချုပ်ကိုချုပ်ဆိုကြတယ်ဆိုတော့ဒီပြည်လုံစာချုပ်ကဘသူစရေးလာတယ်ဆိုတော့ကချင်ကောင်းဆောင်တွေရေးတဲ့အတိုင်းမပြုတ်မပြင်ပဲနဲ့တရားရခံတော့နီးပါဘူချုံအောင်ဆန်းကလည်းတဘောတူပြီးမှဒီပင်လုံစာချုပ်ကိုရေးဖြစ်တာဖြစ်အော်လက်မှတ်ထိုးဖြစ်တာဖြစ်တယ်ဆိုတော့ပင်လုံစာချုပ်ဆိုတော့ပင်လုံမှာဘာဖြစ်လို့ထိုးလဲဆိုတာပင်လုံမှာအဲ့ဒီကျွန်တော်တို့ရှမ်းစဘွားတွေရဲ့အတူပါလို့ပွဲလန်တပင်လန်ကြုံလို့ပေါ့နော်အဲ့ဒီမှာတွားရောက်ရင်လည်းအမှတွားဆွေးနွေးကြတယ်ဒီလောက်ပါပဲပင်လုံမှာထိုးရမယ်ဆိုတော့မဟုတ်ပါဘူးတကယ်ဆိုတော့ဘယ်မှာထိုးမလဲတော့မသိဘူးဆိုတော့အခုကျွန်တော်တို့မြေပြင်မှာရှိတယ်ကျွန်တော်တို့မြေပြင်ကပြည်သူချွေးနေစာတို့ကိုညီမျိုးစုံနဲ့လင်ညာလေးစားပြီးမှဖန်ရှာစားနေလို့ကျွန်တော်တစ်ချက်တကြီးထားရအောင်အဲ့ဒီမျိုးစုံကဘယ်သူတွေလဲဆိုဥမာကျွန်တော်တို့ဘောပေါ့ဖန်ရစာတွေတယောက်နဲ့တယောက်ကိုသူက information ကိုဖျက်ပလိုက်တာဆိုတော့ဖန်ရစာတွေရန်ဖြစ်အောင်ဖန်ရစာတွေအချင်းချင်းကြားမှာရန်ဖြစ်အောင်သူတို့ကရန်တိုက်ပေးတယ်ဒီကောင်ကလူလေတွေလူလင်းတွေတခိုးတွေဥပမာဖန်ရစာတော်ဖြူနဲ့
်ဒေါနီဆိုပါတော့ဆိုတော့ဒေါနီကိုလင်းစားချင်တယ်ဆိုရင်ဒေါဖြူမကောင်းချောင်းတော့ပြောတယ်ဆိုတော့ဒေါဖြူကိုလင်းစားချင်တယ်ဆိုရင်ဒေါနီမကောင်းချောင်းတော့ပြောတယ်အဲ့ဒါမှဒေါဖြူနဲ့ဒေါနီကကြိုက်ကြမှာဒေါဖြူစီမှာလည်းလင်းတောင်းလို့ရမယ်ဒေါနီစီမှာလည်းလင်းတောင်းလို့ရမယ်ဆိုတော့ကျွန်တော်တို့ကမြေပြင်မှာရှိတဲ့အဲ့လိုမျိုးရန်တိုက်ပေးတဲ့လူတွေတတ်တတ်ရှိတယ်သူတို့တွေကလူလင်းတွေတကယ်ကိုပြည်သူချွေးနေစာကိုလင်းစားမယ်လူတွေဒီကောင်တွေရဲ့စကားကိုဒေါ်ဖြူပဲဖြစ်ဖြစ်ဒေါ်နီပဲဖြစ်နားထောင်လို့မရဘူးကျောင်းတည်ရတယ်ဆိုတော့ကုနဲ့မတည့်ဟိုဘက်တော့ပြောမယ်ဟိုဘက်မှာသူကမတည့်တော့ဘူးဆိုမှတော့တယောက်နဲ့တယောက် link မရှိတော့ဘူးလေ link မရှိတော့ link မရှိတော့ဆိုတယောက်နဲ့တယောက် link စားလို့ကောင်းတယ် link စားလို့ကောင်းတယ်အဲတယောက်နဲ့တယောက်ကအဆက်အသွယ်မရှိတော့ဘူးဆိုရင်ပတ်စံ link တောင်းလို့ကောင်းတယ်ဆိုတော့ကျွန်တော်တို့ရဲ့တော်လန်ရဲကအတိုက်ပွဲလဲတပွဲနှစ်ပွဲတိုက်ပြပြီးပြီးသွားတဲ့တော်လာရင်မဟုတ်ဘူးဘုံခွဲလို့နိုင်မဲ့တော်လာရင်မဟုတ်ဘူးကျွန်တော်တို့ကနေမေစုမှုမှုနေမေတစ်ခုပြီးတစ်ခုထင်းချုပ်သွားရတယ်ထင်းချုပ်သွားရတယ်ကျွန်တော်တို့ကဥမာဘကိုးနယ်ကိုထင်းချုပ်မယ်အဲကျွန်တော်တို့ကမကွေးနယ်ကိုထင်းချုပ်မယ်ကျွန်တော်တို့ကစကိုင်းတိုင်းကိုထင်းချုပ်မယ်အဲ့လိုမျိုးနေမေစုမှုမှုထင်းချုပ်မှုစခန်းတင်းနိုင်မယ်တကယ်ကိုတို့ကသူစစ်မရှိနိုင်ဘူးနဲ့ကျွန်တော်တို့ကဘုံပဲလည်းပေါင်းလို့မရဘူးဒီတိုင်းနေနေပါတိုက်ပွဲပဲတိုက်ပြလို့မရဘူးဆိုတော့ဒီပွဲကကျွန်တော်တို့ကအမြင့်ဖြတ်ဆိုရင်ကျွန်တော်တို့ကကျွန်တော်တို့ကအမြင့်ဖြတ်တိုက်ပွဲပေါ်ဆောင်မယ်ဆိုရင်ကျွန်တော်တို့ကတကယ်ကိုကျွန်တော်တို့ထူးဆီးချင်မှရအောင်ဘုံပဲခွဲနေလို့မရဘူးဘုံပဲခွဲနေလို့မရဘူးဆိုတော့ကျွန်တော်တို့ဖန်ဒီဇာတွေလည်းအဲ့ဒါတည်ရမယ်ဖန်ဒီဇာတွေလည်းတည်ရတယ်လို့ Facebook live stream မှာလည်းတည်ရမယ်ဆိုတော့ကျွန်တော်တို့ကတရားနဲ့တရားအဲ့လိုမျိုးရံဖြေးတရားနဲ့တရားကိုကိုင်ချအောက်ကအလူခံစားနေတဲ့လူလည်းရန်တိုက်ပေးဆိုတော့သူလည်းအလူခံလဲစားလူလည်းကောင်းတယ်အလုပ်လည်းလုပ်ပြတယ်ဘုံလည်းခွဲလည်းအလူလည်းခံစားလည်းအကုတ်ချရဲ့ဒလန်လည်းလုပ်လို့ရတယ်ဒါမျိုးဘက်ပေါင်းဆောင်လုပ်လို့ရတယ်ဆိုကျွန်တော်တို့က we have to smart you know ကျွန်တော်တို့ကအဲ့ဒီကိုကြော်လွန်ပြီးမှမြင်တတ်ကြည့်တတ်ဖို့လိုတယ်အရာအရေးကြီးတယ်မြင်တတ်ကြည့်တတ်ဖို့လိုတယ်အဲကျွန်တော်တော့ရှောက်ပြောရလဲအရာကိုဟိုပါလဲကျွန်တော်တို့ကမကြိုက်ဘူးကြာအဲ့လိုမျိုးလေအဲဘာခေါ်မလဲစေတာတို့တယောက်နဲ့တယောက်အပုတ်ခတ်ပုတ်ချအဲ့လိုမျိုးလေကြိုက်ဘူးကြိုက်ဘူးလက်လက်မခံဘူးဒါမျိုးကလက်လက်မခံဘူးလည်းလည်းမခံဘူးအဲကြိုက်လည်းမကြိုက်ဘူးလည်းလည်းမခံအေးဖူပေါ့ငါးငါးလည်းလွန်းတော့ရောအဲလည်းလွန်းတော့လည်းလွန်းတော့အင်းကိုရောโอเคโอเคရောကြည့်ကြည့်ပါစက်အေးဖော်တဲ့မက်ရှ်ကာရောโอเคဆိုတော့အမျိုးတွေမကြိုက်ဘူးဆိုတော့တည်ရမလားကြိုက်လည်းမကြိုက်လည်းလည်းမခါဘူးဆိုတော့လုတ်ဆရာရှိတာတော့လူလည်းလုတ်နေတယ်လုတ်နေတယ်ကျွန်တော်တို့ရဲ့တော်လိုင်းရေးကအခုမှကချင်ကိစ္စမှာဆိုတော့အဖမ်းခံရတာတော့ဘာလို့ဆိုတာမကုန်ပါဘူးတကယ်ဆိုတော့ဖမ်းတင်တယ်လို့မျိုးအချင်းပြချစားတဲ့ကျွန်တော်တို့ KIO ရဲ့အုပ်ချုပ်ရဲ့အပိုင်းကလူတွေအကုန်လုံးဖမ်းပလိုက်ရတယ်အမကျွန်တော်အယောက်တစ်ထောင်ရှိတယ်ကျွန်တော်အုပ်ချုပ်ရေးလိုင်းကအယောက်တစ်ထောင်ရှိတယ်ဆိုတော့အချင်းဖြတ်ချစားလေတယ်ကျွန်တော်တို့ကချင်အုပ်ချုပ်ရေးဘိုင်းကလူကြီးတွေဒီအုပ်ချုပ်ရေးဘိုင်းကလူတွေအယောက်200 300လောက်ဖမ်းပလိုက်ပြီးစစ်တပ်ကဖမ်းသွားပြီးမှတော့သူဟိုဘာပဲလို့ပြုတ်ပဲပြုတ်စားစားစင်ကိုပဲကောစားစားဆိုတော့ကျွန်တော်တို့ကအဲ့လိုမျိုးကိုရှင်းကိုရှင်းထုတ်ပလိုက်ရမယ်အဲ့ဒါမှကျွန်တော်တို့ရဲ့ကချင်အတိုင်းဝဲကတန့်တော့မှဆိုတော့ကျွန်တော်တို့ KTV မှာကျွန်တော်တို့ကချင်အုပ်ချုပ်ရေးဘိုင်းကလူတွေလူကြီးတွေဖန်ခံထိတာကျွန်တော်တို့ကချင်လူထုကလုံးဝဝမ်းမနေဘူးဝမ်းမနေဘူးအရင်ဝမ်းတာတယ်တကယ်ဝမ်းတာတယ်ကျွန်တော်ကအစဝမ်းတာတယ်များများဖမ်းပလိုက်ရမှာအဲ့လိုမျိုးကျွန်တော်တို့ KIO KIA ဘူကစာထုတ်တာကြာပြီ3လောက်ရှိပြီမြို့ဖက်မှာသွားနေအမင်းတို့အလုတ်ကိစ္စကတော့ပြီးမှကိုယ့်ရဲ့အပြောအပါအတွက်ကိုယ့်ရဲ့ personal ကိစ္စသွားလေဆိုအရေးယူမယ်လို့ပြောထားပြီးသားကိုမလိုက်နာနဲ့အချင်းပြတ်ချစားတဲ့ငါတို့ရဲ့ KIO အုပ်ချုပ်ရေးဘိုင်းကပေါ့နော်မြို့မှန်နေတဲ့
欧秋月白个路的胖看体验就让玩打的个进入土地这也能玩打的玩的有点没修玩打的玩谁的他们就让肉啊卸的那卸的呢把将来说你有多少人嘛就没有上五月表的呢拍戏的苦感路的就让肉个亲个亲路土也工地卡我加新设的是不是现在的库吧现在的就是说妈你鼓励现在的给你鼓励现在的恰恰的你鼓励现在就是说现在的库吧完了没有弄完没有啊库系列的怕干了后面嘛叫我学我了嘛就是说也是两个班的就是说也欧秋也白的这就啊金别恰啥呢的就是说也欧秋也白的系列的都是把工人盘塞起来盘塞起来龙娃我盘塞起来龙娃完不了完不了就要说现在的库本现在所以阿库不老写他不了不老写他用这么高的安天文邦蒙丹过他那么长不烂你牛下你满片你到了若么烂片搞不起那当下的用这么久呢我个三个的讲啥我兄弟不不想提转的是两个吧你看就但你看你说那你看跟经济多的要么人不然的可都想不到基本上你都没你们想念他们都讲你个下你别我们想都没是的아라들어봐야되나와에뉴지야운지류에너디야운지류바피래냐피래서아라저런식문자오시시표현저런식문자에뉴지로에너디로들어와들어와아나변야야저런식아주디변만봐오나아유다송표라네그친비야되게순어저런그친인트레스그매표도안아얀강네都在那边，各位要看嘛，苗栗片的，今朝不嘛路土道那个，啊，车今朝来尼姑的，西西路呢，大路、亚马拉路，今朝阿罗甩背了没事的，啊，甩么看我说了，他开有没事的，谁顶着谁门走，啊，不然西边飘到来呀的，所以今朝路不嘛路土来，今朝路到哪里呀？把哪里呀？么来是呢？假如面貌呢，那么心貌呢，反正比常数都可包包起来，所以，路路也阿都要靠心大的话，假如话，阿各种心痛嘛也嘛，心痛嘛也嘛，假如话心心灵灵，心痛嘛也，我们心痛完呢，假如地带都多了嘛，阿里心大好呢，阿里没有嘛压力、压力的下头呢，那个心里别有心里别有龙娃哦啊这都那路没有对不啦那路呢这个心里别有所以啊我觉得你有多少也是一样的到表白路都没有但没见到可能表白路 LD 大一个小路也你估摸的嘛对见到也比度路出的假如也没有的把一批事业的地道细碎起来呢那就能表露看满路亚的白布呢看满路亚的白皮的亚乌地大马呢太的假如也比度的假如亚乌地带了把我们皮包所以他没有那么的事情不皮拉比什么皮拉比什么别人看比马的没有皮段那么高啊，比嘛门比那个，喏，比嘛个亲比那个，他比的地边嘛，哎，假如拍干路、打奶路，地边没有表嘛，那那路里，十的喇叭、三的喇叭、的喇叭了，地地那拉东拉个，最野的地个，他给我啊，民生个，他比嘛，热衷个，喏，就那个亲比，拍干路。你假如摩鲁摩汉个大，那么西昂，假如修摩教摩瑞，事业的地方，民生他是起来，假如个亲比嘛，米地内台的，
กยินนีกยินชินมุนปมายะไคชานจารุมอนมาฤกชิมปีมาบามสุผิดละไหนเลยสุละหาโกเหมี่ยวลิ้นท้าเสฉินเนจารุกชิมปีมามีดีเนถ่ายเนจารุไดดูปีดาฤโกจารุอะลุเบอาจารย์เป้ฉินเนจารุกชิมปีมาบามสุผิดละไหนเลยอันเดอันเดเรามาชิงชอบคันละไหนเลยบามสุผิดละไหนเลยลุเบอะลุเบပြင်ဆင်ထားစေချင်တယ်ကျွန်တော်တို့ကချင်ပြည်မှာပေါ့ဒီနလ3လပေါ့เนาะအခု7လပဲဝင်နေပြီ7လပိုင်းဒုတိယပတ်လောက်ကနေခရစ်စမတ်လတစ်ခုလုံးပြီးမှဇန်နဝါရီလတစ်ခုလုံးပေါ့เนาะဆိုတော့ခရစ်စမတ်ရာသီမှာလည်းကျွန်တော်တို့ခရီးယန်ဘာသာဝင်တွေနည်းနည်းစစ်စစ်ချင်းချင်းနဲ့နေထိုင်စေချင်တယ်ဟိုဘာတိဘာသာခရစ်စမတ်ပွဲလုပ်တာတို့တခြားဗုဒ္ဓဘာသာတွေလည်းပွဲလမ်းတပြည်လုပ်တာတို့တခြားရှင်သူတို့စစ်တို့မွတ်စလင်တို့လည်းပွဲလမ်းတပြည်လုပ်ပြီးမင်းမင်းပြပြမနေစီချင်ဘူးအဲဒီနလ3လကချင်ပြည်နယ်အတွင်းမှာနေထိုင်တဲ့ကျွန်တော်တို့ပြည်သူတွေဘာမဆိုဖြစ်လာနိုင်တယ်ဆိုတဲ့အရာကိုပြင်ဆင်ထားစေချင်တယ်ပြင်ဆင်ထားစေချင်တယ်ယင်ဆိုင်စေချင်တယ်အော်ဒီနားမှာတော့တိုက်ပွဲမတိုက်ပေးပါနဲ့ဒီနားမှာတော့မလုပ်ပေးပါနဲ့အဲ့လိုမပြောဘူးနဲ့ဘာမဆိုဖြစ်လာတဲ့ဟာအကောင်အဆိုးကိုကျွန်တော်တို့ကချင်ပြည်မှာမိတည်နေထားတဲ့ကျွန်တော်တို့ပြည်သူလူထုအကုန်လုံးခံယူပါမယ်လို့စိတ်ဆုံးဖြတ်ထားစေချင်တယ်နော်အဲ့ဒါမှလည်းကျွန်တော်တို့တွေ့ကြုံလာတဲ့အချိန်မှာခံရရှိမယ်လို့ကျွန်တော်အဲ့လိုပဲနားလည်ထားတယ်အဲ့လိုမပြင်ဆင်ထားဘူးဆိုရင်ဖြစ်လာတဲ့အချိန်မှာမရှုနဲ့မကင်းနဲ့ဖြစ်မှာဆိုလို့အခုကတည်းကလည်းပြင်ဆင်ထားစေချင်တယ်ကျွန်တော်တို့ကချင်ပြည်နေရယ်နော်ရှမ်းမြောက်ဆိုရင်ကျွန်တော်တို့ကချင် substitute ဖြစ်မှာနေတယ်အဆူရီဘာနာရှင်း substitute ဆိုရင်တော့နည်းနည်းပေါ့နော်တတိထားစီချင်တယ်ပြီးမှတကယ်လို့ကချင်ပြည်နယ်မှာအဲ့လိုမျိုးဖြစ်လာပြီဆိုရင်ကချင်ပြည်နယ်အဲ့လိုဖြစ်လာပြီဆိုရင်ယာဟူဒီနဲ့မွန်ပြည်နယ်တော့လဲချက်ချင်းဖြစ်လာမလားလို့တော့ကျွန်တော်အဲ့လိုနားလေတယ်နော်အဲ့လိုနားလေတယ်ဆိုတော့ချင်းညီကူလည်းပြောပေးပါအောင်နဲ့ချင်းတွေပြောဟုတ်တယ်ကျွန်တော်တို့ချင်းညကိုလည်းတခါတည်းတော့ပေါ့ထားပေါ့နော်ကချင်းအကြောင်းပြောနေပြီဆိုရင်တို့ချင်းအချင်းနဲ့ရခိုင်ကအော်တိုမက်တစ်ပါပီတာဖြစ်တယ်ဆိုတော့ကချင်းအကြောင်းပြောနေပြီဆိုရင်တို့ချင်းနဲ့ရခိုင်ကတရားရခိုင်နှုန်းပါပီတာဖြစ်တယ်အဲကြောင့်ချင်းပြည်နယ်နဲ့အော်ဒီဖုန်ကြီးကကချင်းပြည်နယ်အကြောင်းပြောနေတယ်ငါတို့ချင်းကမပါအောင်ချင်းကငါတို့ရခိုင်ကမပါအောင်တင်တာလို့အဲ့လိုမနေစေချင်ဘူးကချင်းပြည်နယ်ဖြစ်ပြီဆိုရင်မင်းတို့ချင်းတောင်ရောရခိုင်ရော the break ထဲပဲ the break ထဲပဲတခါတည်းပါလာလိမ့်မယ်ရှမ်းမြောင်းတခွေပြပြစင်ပြဿနာပြအောင်ပြဿနာဖြစ်နေအကုန်လုံးဟိုဘယ်လိုခေါ်မလဲအကြီးကြီးဖြစ်လာမှာနော်အကြီးကြီးဖြစ်လာမှာနော်ဆိုတော့ဟိုဖြစ်လာမှလေဟိုမရှူနိုင်မကြေလည်နဲ့လန့်ဖြန့်တဲ့ပုံစံမျိုးမဖြစ်စေချင်ဘူးနော်မဖြစ်စေချင်ဘူးပြပစီစီနဲ့နေစေချင်တယ်နေစေချင်တယ်ဆိုတော့ကယူဆိုင်ရအောင်เนาะနည်းနည်းကယူဆိုင်ရအောင်ဆိုတော့အရင်ဖြစ်တဲ့လူလည်းဖြစ်ကြမစဖြစ်ဖြစ်နေမစဘာသူတို့မှာအဲ့လိုမျိုး plan မရှိဘူးသူတို့မှာ plan မရှိဘူးအရင်ဖြစ်တဲ့လူတွေသူတို့တွေကမြေပြင်မှာကြီးဆန်တော့ပဲအလူခမဲကြီးဆန်ထပ်ပုံမဲ့ဟုတ်ပုံမဲ့တော့ပဲတကယ်တိုင်းပြည်တစ်ခုကိုဘယ်လိုမျိုးတည်ဆောက်မယ်ဘယ်လိုမျိုးတိုက်မယ်ဆိုတဲ့ strategy သူတို့မှာမရှိဘူးမရှိတဲ့အတွက်ကြောင့်ရံဖြစ်အားတကယ်ကိုအလုံးတို့ဖို့ strategy ရှိတယ်လို့ရံဖြစ်ရမှာကြောက်တယ်ရံမဖြစ်အောင်ရံဖြစ်လိုက်ပြက်တာကြီးကြီးရှိတယ်ပြက်တာကြီးကြီးရှိတယ်ဘာကြောင့်လဲဆိုရင်ဒီအချိန်မှာရန်သူကိုတော့ပွားလဲလို့မရကျွန်တော်တို့ကရန်သူကိုရတဲ့လောက်ချုံလဲမှာရမချုံလို့မရဘူးချုံလဲမှာရရန်သူကိုချုံမှရမယ်ရန်သူကိုမွေးမြူတဲ့လူကဘယ်တော့မှမအောင်မျိုးဘယ်တော့မှမအောင်မျိုးဆိုတော့အရန်တည်ထားရမယ်နော်အမ်ကျွန်တော်မြန်မာနိုင်ငံအလေပိုင်းအကြောင်းတော့ပြောချင်ပေမဲ့ကျွန်တော်မပြောဘဲနဲ့ခြံထားတာကောင်းမှထင်တယ်ဘာကြောင့်လဲဆိုရင်အရန်ဟောပေါ့အနောက်ရှက်ဖြစ်တော့မှဆိုလို့ကျွန်တော်တို့မြန်မာနိုင်ငံအလေပိုင်းအတွက်အနောက်ရှက်ဖြစ်တော့မှဆိုလို့ကျွန်တော်မပြောတာကောင်းမယ်လို့ကျွန်တော်ထင်တယ်
ကျွန်တော်အဲ့လိုပဲနားလေထားတယ်ဆိုတော့เนาะကျွန်တော်အဲ့လိုနားလေထားတယ်ကျွန်တော်မပြောပေးဘူးเนาะအဲဒါမဲ့ကျွန်တော်ကို BBL Adventure ကနေတော့စပို့လာတယ်เนาะစပို့လာတယ်သူတို့ရဲ့ BBL Adventure မှာသူတို့ရဲ့ဗာလဲ Member Card ဆိုလာမျိုးဒီချက်လောက်အဲလာစင်စပို့လို့ဖို့အတွက်ဒီချက်လောက် BBL Adventure ကိုသွားပြီးမှဆက်သွယ်ပေးချပါတဲ့เนาะအဲဆက်သွယ်ပေးချပါလို့ကျွန်တော်ပြောလာတယ်အဲကျကျွန်တော်ပြောပေးတယ်ဆိုတော့now ဒီတပတ်ဆေးရဲ့အတူမှာဒင်ဒန်စင်ပွဲတစ်ခုရှိတယ်ဆိုတော့ဒီဒင်ဒန်စင်ပွဲမှာကျွန်တော်မျိုးဦးဆောင်တဲ့ကနေဒင်ဒန်စင်ပွဲအဲကိုပါဘူးမလို့ကျွန်တော်တော့ပြောထားတယ်ခီးအချင်းနဲ့ကျွန်တော်တော့သွားချင်တယ်ဘယ်လိုသွားလို့ရမလဲတော့မသိသေးဘူးဆိုတော့မနေ့ကတစ်ပတ်ခါကျွန်တော်ချက်သွေးဆုံမယ်အဲ့ဒီကျွန်တော်စစ်ပီးရင်တစ်ခွဲနဲ့မိတ်ဆက်ပေးချင်တယ်အဲဒီကောင်းနေဒီကောင်းနေတယ်အဲ့ဒီစစ်ပြင်းအုပ်စုအဲ့ဒီစစ်ကြောင်ကမကြခင်မှာအဲသူတို့ကမြို့ပြကိုတကယ်ကိုတိုက်ပွဲဖော်ဆောင်မဲ့အုပ်စုဖြစ်တယ်အခုသူတို့မမတင်တန်းတက်နေတယ်ဆိုတော့ဒီလအထက်မှာဒီလ25ရက်ဗေနေရလဲတော့မတည်တော့ဘူးကျွန်တော်ပြောပြလို့မရဘူးသူတို့ဒီနန်းစင်းနေမြဲနော်အဲဒီနန်းစင်းနေမြဲအဲဆိုတော့နေရရယ်ဘူးရယ်ဆိုတော့ကျွန်တော်တော့ပြောပြလို့မရတယ်တပည့်ခါသူတို့နဲ့ကျွန်တော်တွေ့ဆရာတော့ရှိတယ်ဘလူတွေ့ရမလဲဆိုတော့မသိဘူး zoom ကနေလားလူကူတိုင်လားဘာလားပေါ့စီဝင်စရာဆရာတော့အရန်ကောင်းတယ်တော်လိုင်းရဲကကျွန်တော်ရဲ့လမ်းကြောင်းကတော်လိုင်းရဲကအရန်ကောင်းလာတယ်တိလာအဲဟိုနင်းတို့တာဟိုရန်ဖြစ်နေတဲ့အဲလူတွေအောက်မှာပဲလိုက်ပြီးမှမျောနေလို့တာအဲနင်းတို့တာမတိတာအဲတကယ်တကယ်အလုံးလုံးနေတဲ့လူတွေရဲ့အကြောင်းကိုကိုလိုက်စုံစမ်းလိုက်တယ်ဆိုရင်တကယ်မြေပြမှာတကယ်ကိုအဲတိုက်ပွဲဖို့ဆောင်မဲ့လူတွေဘာပြင်းရှင်းနေတယ်ဘာလုပ်နေတယ်ဆိုရဲအကြောင်းကိုလိုက်ပြီးမှစုံစမ်းပြီးသူတို့နောက်လိုက်တယ်ဆိုရင်လည်းအရန်အားရဖို့ကောင်းတယ်ဒီလားအရန်အားရဖို့ကောင်းတယ်ကျွန်တော်ရဲ့လမ်းခီးကလည်းတကယ်ကိုသွားနေတယ်တကယ်ကိုသွားနေတယ်တကယ်ကိုသွားနေတယ်အဲဒီခုပဲရှိတယ်ကျွန်တော်အောက်ပြောက်ရွာတော့မကြံခက်စစ်ချင်ဘူး first hope ဒီနဲ့အာရှကိုမျောပြီးမှအင်္ဂါစာမှုမျိုးပြမမကြံခင်စီချင်ဘူးဒါတခုပဲဘာကြောင့်လဲဆိုရင်အောက်ပြီးအောက်ရွာကျွန်တော်တို့ဗမာလူထုတွေကတယောက်နဲ့တယောက်ရန်ဖြစ်နေတာရေချင်ကရန်မြင့်လာတော့ကျွန်တော်လည်းတော့မပြောပဲချင်ဘူးတည်ရမလားကျွန်တော်တို့တည်တယ်သူတို့ရအရှုပ်ထုတ်ပြီးအခုတည်တယ်ဆိုတော့တော့မပြောပဲချင်ဘူးနည်းနည်းကိုက်ကိုက်ချမ်းစီအောင်အားရပါရကိုက်သူတို့ဝါမပြောရအောင်အဲကျွန်တော်တို့လာရကသွားနေတယ်သွားနေတယ်တကယ်ကိုသွားနေတယ်သူတို့ဘာလုပ်တော့မယ်ဘာပြင်ရှင်နေတယ်ဘီချီလန်းလာနေဆိုတော့ဒီတော်လာရဲ့မြေပြစ်မှာပေါ့နော်ဒီ Facebook နိုင်ငံရဲ့မဟုတ်နဲ့ Facebook ပေါ်ကအရာမဟုတ်ဘဲနဲ့တကယ်မြေပြစ်မှာအာရှန်အကြောင်းမဟုတ်ဘဲနဲ့အာယူရိုပအကြောင်းမဟုတ်ဘဲနဲ့အမေရိကန်အစိုးရအကြောင်းမဟုတ်ဘဲနဲ့မြေပြင်မှာတကယ်အလုံးလုံးနေတယ်ကျွန်တော်ရဲ့ PDF တွေကျွန်တော်ရဲ့ဘီတူတမ်တော်သားတွေ KIA တွေရခိုင်တွေရှမ်းရှမ်းမြောက်လည်းနဲ့ကမြောက်ပိုင်းညီနောင်တွေဘာလို့နေလဲ KNU အထက်မှာဘာပြင်ဆင်နေတယ်လဲကိုသူလေတမ်တော်ဘာပြင်ဆင်နေတယ်လဲ KNDF ဘာပြင်ဆင်နေတယ်လဲချင်းတမ်တော်ဆီရနဲ့ဘာပြင်ဆင်နေတယ်လဲဆိုတာကိုလိုက်ပြီးကျွန်တော်တို့လေသူတို့နောက်ကိုလိုက်ပြီးဆိုရင်အရင်အားရတယ်ကွာအရင်အားရတယ်သူတို့သူတို့ရဲ့ပြင်ဆင်မှုသူတို့ရဲ့သွားမဲ့လမ်းကြောင်းကအားရရှာကြီးကွာပြီးမှခီးလဲတော်တော်ရောက်နေတယ်သူတို့ရဲ့ strategy ချထားတဲ့ဟာတွေသူတို့ရဲ့ plan တွေကလည်းအရန်ကိုလှပတယ်တကယ်ကိုလှပတယ်ဆိုတော့ကျွန်တော်တို့ကအဲ့ဒီနောက်ကိုလိုက်ရမှာဒီနေ့နိုင်ငံရေးဘေးသွားနေတယ်ဒီနေ့ကျွန်တော်တို့တော်လန်ရေးကဘေးကူချေလန်းလန်းနေဆိုတော့နောက်ကိုလိုက်ရမှာဆိုတော့ကျွန်တော်တို့ကအဲ့ဒီနောက်ကိုမလိုက်ဘဲနဲ့အဲဒီ FacebookFacebook နိုင်ငံရေးလို့ခေါ်ဒီ Facebook မှာတယောက်နဲ့တယောက်ကိုက်ကြတယောက်နဲ့တယောက်ဟိုမချဘူးမနာတာဆေးချစူချတယောက်နဲ့တယောက်ခွေးခေါ်လိုက်နွားခေါ်လိုက်နဲ့ကြောင်ခေါ်လိုက်နဲ့အဲ့ဒီမှာမျောပြီဆိုရင်လေမင်းအဲ့ဒီဟာတကယ်ကိုနိုင်ငံရေးတင်းချိုင်းတော့ Facebook နိုင်ငံရေးဆိုတာတကယ်ကိုတင်းချိုင်းတော့ဘာမှမရှိဘူးဘာမှမရှိဘူးဟိုလူအမြင်မှာဒါ Facebook
ပေါ်မှာဟိုလူတွေလာလက်ခုတီးမယ်မြေပြမှာအလကားမယ်ဘာမှမရှိဘူးဘာမှမရှိဘူးတော်လန်ရေးတစ်ခုဆိုတာမြေပြကိုဘလောက်ထင်းချုပ်ဖို့နိုင်ပြီလဲနောက်ထပ်ဘလောက်အထိထင်းချုပ်ဖို့မြင့်ကြံထားတယ်လဲအဲနောက်ထပ်ဘလောက်အထိတိုက်စစ်ဖို့ဆောင်ဖို့မြင့်ပြင်စီနေတယ်လဲခြေလန်းလန်းနေတယ်လဲဆိုတဲ့အရာပေါ်မှာမူတည်ပြီးမှတော့ရဖြစ်တယ်အဲကျွန်တော်တော့ဘယ်သူနဲ့စကားပြောပြီးပြီးအဲတမ္မဒအမေရိကန်တမ္မဒနဲ့စကားပြောပြီးပြီးယူရိုပတမ္မဒနဲ့စကားပြောပြီးပြီးအာဆီယံနဲ့စကားပြောပြီးဆိုတာတကယ်ဆိုမဟုတ်ဘူးတော့အဲ့ဒါမဟုတ်ဘူးကျွန်တော်ခတ်တယ်အကြောင်းတောက်လျှောက်ပြောဖို့ရတယ်ကတ်ဆိုတာကတ်ဆိုတာဟောဟိုကျွန်တော်ဟိုဟောဘောဣရာဖက်ကကတ်လူမျိုးတွေဆိုတာရှိတယ်သူတို့ကကိုယ်ပိုင်တန်ယုံရှိတယ်သူတို့ကကိုယ်ပဲ passport နဲ့သူတို့နေတယ်အခုကျွန်တော်တို့အနီးကတ်ဆိုရန်ဝေးတယ်ကွာကျွန်တော်တို့ဒီဘက်ဆိုတော့ဒီဘက်မှာသူတို့အစိုးရရှိတယ်တန်ယုံရှိတယ်သူတို့ရဲ့ passport နဲ့သူတို့သွားတယ်ဒီဘက်တွေလည်းကျွန်တော်အဲ့လောက်တော့မလေ့တော့ဆိုတော့ကျွန်တော်တို့ card တွေဆိုအဲ့လိုပဲသူတို့ရဲ့ passport တွေနဲ့သူတို့ရဲ့ passport တွေကိုသူတို့ဟာသူတို့နိုင်ငံတကာအတိမပြုပဲသူတို့သွားကြတာပဲသူတို့လည်းပဲသူတို့မှာဗာလေးဆိုတော့တန်ယုံရှိတယ် passport ရှိတယ်အစိုးရရှိဒါမဲ့သူတို့မှာသူတို့ပိုင်ဆိုင်တဲ့သူတို့ထင်းချုပ်တဲ့နေနေမရှိဘူးတိဘက်တွေမှာလည်းမရှိသလိုကပ်တွေမှာလည်းမရှိဘူးအဲ့ဒါကိုဘာခေါ်လဲဆိုတာဒီ Facebook ပေါ်မှာလေလိုင်းအစိုးရလေလိုင်းနိုင်ငံလေလိုင်းတာယုံပဲရှိတယ်မြေပြင်မှာတကယ်ထင်းချုပ်တာမရှိဘူးသူတို့မှာဆိုတော့သူတို့ရဲ့ဩဇာကိုတိဆောက်ဖို့မရဒါမျိုးလေဆိုတော့ကျွန်တော်တို့ကအဲ့ဒီမျိုးမဖြစ်စေချင်ဘူးဆိုတော့ကမ္ဘာသမိုင်းမှာအများကြီးရှိတယ်အများကြီးပဲအများကြီးပဲအများကြီးပဲဆိုတော့ကျွန်တော်တို့ကအလာမန်ဖို့အိစစ်ဖို့လွတ်မထားအောင်တင်နေမင်းတို့လွတ်မထားအောင်တင်နေအညာကိုလွတ်မထားအောင်တင်နေအလေပိုင်းကိုအလွတ်မပေးဘူးတင်နေအလွတ်မပေးဘူးတင်နေကျွန်တော်တော့ပြောလို့တော့မရအစီအစီအကြီးကြီးဆွဲထားတယ်နော်အဲလောဆယ်စစ်သားစုဆောင်ရတဲ့ချက်လို့လာအကြောဘီဘီအေကအပတ်စဉ်ကဒေသဖွင့်မယ်ပြမလုံနေဆိုတော့လုံးဝမပြောပြဘူးယတိဦးတို့အင်မတန်ကောင်းပြီးမှရှုခင်းအင်မတန်လာတဲ့နေရာပြောမယ်နော်ဘီဘီအေအပတ်စဉ်ကစစ်သားစုဆောင်ရဲလုံမယ်ဘီဘီအေအပတ်စဉ်ကဖွင့်မယ်ဖွင့်တော့မယ်ဆိုတော့ကျွန်တော်ဘီဘီအေဝန်ချာကနေတော့ဆက်သွယ်ကြပါနော်အဲတော့ဆက်သွယ်ကြယတိဦးတို့အရင်ကောင်းမယ်ရှုခင်းအရန်လာတဲ့နေရာမှာ BBL ရဲ့အပတ်စဉ်ကတင်တန်းဖွင့်မယ်တင်တန်းရှင်းပြီးအဲကြီးဆန်းလို့လေလက်နဲ့လို့လေလက်နဲ့ဝေပေးပါကြီးဆန်းဝေပေးပါလို့အလူခံရှာမလို့ဘူး BBL ရဲ့အပတ်စဉ်ကတင်တန်းရှင်းပြီး BBL နဲ့အတူအဲကျွန်တော်ဗမာမြေအတွက်ဗမာလူထုအတွက်တကယ်အလုပ်လုပ်ချင်တဲ့စိတ်ရှိတယ်လို့လားတက်ပါအဲတနတ်တေချာပေါ့ရစီရမယ်အမခန့်နဲ့အဲတင်တန်းရှင်းပြတာလူတိုင်းလူတိုင်းအတွက်တနတ်အစင်တင်ပြင်ဆင်ထားတယ်အစင်တင်မယ်အစင်တင်မယ်နော်ဆိုတော့အဲ့ဒါ BBL ဝင်ချားနဲ့တော့ဆက်တယ်ပါအဲနေဖုန်ဖုန်ပြောလိုက်တယ်မင်းတနတ်ရမယ်တကယ်တက်ပွဲဝင်ရမယ်တနတ်အလူခံရှာမလို့ဘူးတေချာပေါ့ရမယ်လို့ပြောတယ်တင်တန်းတက်မယ်လို့တော့ဆက်တယ်ပါကျွန်တော် UG တွေ BDF တွေ BBL နဲ့ဆက်တယ်ပါ BSDF တို့ဆက်တယ်ပါဒီမှာကျွန်တော် BBL ရဲ့ venture ရဲ့ last top ပါနဲ့ cut ရှိလားမသိဘူးရေးထားရရှိနော်အဲ့ဒါလည်းတမမထားဘူးတလောက်9000ပဲနိုင်နိုင်1000ပဲနဲ့အဲပုံမှန်ပေါ့နော်အတင်းချီ top ပါဆီမလို့ပဲနဲ့အဲပုံမှန်ကိုစားမဲ့ထဲကနေလဖေးဖူးထဲကနေနိုင်တော့9000 1000ပုံမှန်နဲ့ကျွန်တော် BBL ရဲ့ venture ကိုတက်ဆက်တယ်ပြီး top ပါကြပါနော်ကချင်ဖုန်းကြီးပြောလိုက်တယ်လို့နင်တို့BBL ရပါစင်ငါတင်တန်းတက်ချင်တယ်တနတ်တေချာပေါ့ရမယ်တင်တန်းတားတဲ့အတွက်တနတ်တလက်ပြင်ဆင်ထားတယ်လို့အဲနွေဦးဖုံဖုံပြောလိုက်တယ်လို့တော့ပြောလိုက် BBL ပဲမနော်ဆိုတော့အမခံပေးတယ်ဒါတော့ဘာကြောင့်လဲဆိုတော့ဒါကျွန်တော်တို့ထိထဲဝင်ဝင်ပြင်ဆင်ထားတဲ့အရာတည်ထားတဲ့အရာတခုဖြစ်တယ်တနတ်အလူခံရှာမလို့ဘူး BBL ပဲမှာမလို့ဘူးတေချာပေါ့ပြင်ဆင်ထားတယ်အဲဒီနန်းတော့အောင်းတဲ့ရမယ်ဆိုတော့အာငင်းရှမ်းလို့အငင်းရှမ်းလို့အမ်ရှမ်းရဝညီကိုအငင်းရှမ်းလို့နော်အဲ
စီစီရှိတယ်เนาะတပြန်သေးပဲပါလာလိမ့်မယ်တပြန်သေးပဲပါလာလိမ့်မယ်เนาะတပြန်သေးပဲပါလာလိမ့်မယ်ဆိုတော့အဲကချင်းပြည်နယ်တခုလုံးမှာဒီဒီထားပေါ့เนาะဆိုတော့ရှမ်းမြောက်လေဒီဒီထားပေါ့ဒါပါပဲဟုတ်ပြီဒီညတော့ဒီလောက်ပဲပြောမယ်เนาะတခြားဟာတွေ TikTok မပြောချင်ဘူးဟိုပြောလို့ရဒီလောက်ပဲပြောပေးမယ်လောလောဆယ်ဆယ်အထက်ပူပြီးပြောလို့မရအောင်ထပ်ပြီးမှဒီဒီပေးမယ်ကချင်ပင်ရဲ့ဖက္ကန်ရှိမောကြောင့်မို့လို့မြို့ပြမှာကချင်ပင်ရဲ့တခုလုံးဘာမစူအချင်းမယွေဖြစ်နေတယ်လို့ပြင်ဆင်ထားပါကချင်ပင်ရဲ့ဒီမှာမိချင်းနေထိုင်ကြတဲ့အမောင်နှမတွေကရင်နေတွေကရင်နေချင်းတွေမွန်တွေဗမာတွေအရခိုင်တွေရှားတွေရှိကြမှာမောင်နှမတွေပါနော်ကချင်ပီတို့ချင်းတို့ရခိုင်တို့နော်အဲဒီနေ့ပြင်ဒီဝိရိယနဲ့နေစီချင်တဲ့ဒီနလား၃လပေါ့နလား၃လမှာเนาะတကယ်ကိုဒီအကြီးကြီးထားစီချင်တယ်ကချင်မှာအဲ့လိုမျိုးဒီကြီးကြီးဖြစ်လာပြီဆိုရင်ကျွန်တော် AOD တိုင်းကျွန်တော်ပြောဒီပေးချင်တယ်ဘယ်သူမှတော့ထင်မှာတော့မဟုတ်ဘူး AOD တိုင်းကဘယ်သူမှထင်မှာတော့မဟုတ်ဘူးဒါပေမဲ့အန်ဒီအရင်ရှိတယ်ဆိုတော့ကျွန်တော် AOD တိုင်းကမောင်နှမတွေညီကိုတွေသူဖြင့်ကျွန်တော်ကြည်နေပါတော့အပြင်ဆင်ထားစေချင်တယ်ကိုဘေပုံစံကနေပါဝင်နိုင်မလဲကျွန်တော်ဘေပုံစံကနေအဲ AOD တိုင်းမှာဖြစ်လာရင်ကျွန်တော်တို့ကြည်ညီကိုတွေဘယ်လိုပုံစံနဲ့ကျွန်တော်ပါဝင်ရမလဲဆိုအခုကနေအသက်ကိုစည်သေးထားပြီးမှဆုံးဖြတ်ထားစေချင်တယ်ကျွန်တော်တို့ရဲ့ကောင်းဆောင်ကြီးဇောဘဦးရဲ့မွေးရမယ်ဖြစ်တဲ့ AOD တိုင်းကတတိအကြီးကြီးထားစေချင်တယ်နော်ဆိုတော့လူတိုင်းကတော့ရှင်းသွားလိုက်ပါအောင် 2.5k လောက်တော့ရှင်းထားပေးလေနော်အဲ 2.5k လောက်တော့ရှင်းထားပေးကျွန်တော်မှဒီဒင်းကောင်းတွေအများကြီးရှိတယ်တည်ရမလားဒါမဲ့လေတော့ပြောပေးလေအလုပ်လုပ်ရတာအဲလက်လူတွေအလုပ်လုပ်ရတာခက်တော့မှဆုလို့အဲကျွန်တော်တိတ်ဝင်ပြောပေးဒီချူကြတော့လေတိတ်ပြီးမှလေစင်မွန်သောသူကရံဖြစ်တာလောက်ပဲတရားနဲ့တရားဟိုပွဲရှာတဲ့ဟိုဟိုပွဲလောက်ပဲစီဝင်စားတယ်တကယ်ပေါ်ကားပဲကြိုက်ကြတယ်ဆိုတော့တိတ်ပြောပြောသူတို့လွတ်ထပ်ပြန်မှာအဲ့လိုပဲကြိုက်ကြဆိုထားလိုက်ပဲဒါသူတို့ကဘာရောနော်ကျွန်တော်မောင်နှမတွေကတော့ကျွန်တော်နေဦးသားတွေဒါကြားပြီးဆိုရင်ကျွန်တော်ချက်လောက်ဒီဒီပေးကိုရဲ့အတီးတယ်လို့အတီးတယ်ဘောနော်ဒါလေးတွေကျွန်တော်နိုင်ငံရဲ့အမိလေးတွေဖွင့်ပေးရအောင်အဲပြီးမှအဲကျွန်တော်တို့ပြင်ဆင်ရအောင်လို့တလောက်ပဲပြောချင်တယ်เนาะကျေးဇူးတင်တယ်ကျေးဇူးတင်တယ်ကျေးဇူးတင်တယ်မောင်နှမတွေရံဖြစ်နေเนาะပြမသူများပြီးရံဖြစ်ဖြစ်ပါစေကိုလည်းဘူးမပြောနဲ့ပြမဟိုဆေးမဆေးနဲ့ကွာပြရမလားကျွန်တော်လုံးဝအားမပေးဘူးကိုရဲ့ပဇက်ကိုကိုအာနာတနာနဲ့ပြမဟိုလေကိုတော်ဆေးတတ်မှတော့ကိုသားသမီးလည်းဆေးတတ်လာပါတယ်ဆိုတော့ကျွန်တော်တို့ရဲ့ generation မှာဒီလိုမျိုးဟိုအမတန်ဆေးတတ်တဲ့နေပါတဲ့ society တခုမကြည့်ထောင်စေချင်ဘူးအပြီးမှာကိုယ့်ရဲ့ generation ကိုဒီလိုမျိုးအမွေကြီးကိုမပေးထားစေချင်ဘူးကြည့်ရမလားဆိုတော့ကျွန်တော်တို့ဒီ business